Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ကျွန်တော်ကောင်းသင်ခန်းစာမှာ Python programming language မှာရှိကျွန်တော် data type တွေကိုကျွန်တော်အုပ်စုလိုက်ခွဲပြခဲ့ category လိုက် okay မလား okay ဒီကောင်းမှာကျွန်တော်တစ်ခုချင်းသွားမယ်ဟုတ်နော် number အုပ်စုပဲကျင်းသွား number အုပ်စုမှာကျွန်တော် data type အမျိုးအစားဘယ်နှမျိုးရှိလဲ၄မျိုးရှိတယ် int float complex boolean icon ကိုကျွန်တော်တို့စမ်းသပ်ကြည့်မယ်ဘယ်လိုရေးသားလဲဆိုတာ okay ကြည့်မယ် icon နမူနာပြဖို့ကျွန်တော် Python IDE လေးကိုဝင်မယ်ဝင်တဲ့ချိန်မှာဒီမှာ share window ပဲတက်တယ်ကျွန်တော် share window နဲ့မပြတော့ဘူးပုံမှန် script mode နဲ့ပဲပြတော့နော်ရှေ့မှာသင်ခဲ့ပြီးသားနော် share window နဲ့ script mode နဲ့ဘာတွေထူးခြားလဲအဲ့ဒီတော့ကျွန်တော် option တွေကိုဝင် configure တွေကိုဝင် general တွေကိုသွားပြီးတော့ s style မှာပါထားမယ် open edit window ဆိုတာကိုဖွင့်မယ် apply okay okay တက်နှိပ်လဲရပါတယ်ပြီးရင်ကျွန်တော်တို့ပြန်နှိပ်ကြည့်မယ်ခုနလို share window မတက်တော့ဘူး script mode file နဲ့တက်လိမ့်မယ် okay အဲ့ဒီမှာကျွန်တော်ကြည့်မယ် integer အရင်ပြမယ် anyway none လို့ပဲပြမယ်နော်ဟုတ်လား variable name တစ်ခုတည်းကိုပဲdata တွေအများကြီးတစ်ခါထည့်ပြတော့ဟုတ်ပြီနော်တစ်ခါလေးဆိုတစ်ခုတစ်ချိန်စီထဲမှာဒီမှာဆိုဒါဆို statement တစ်ကြောင်းလာလိမ့်မယ် none equal to 34ဟော none ဆိုတဲ့ထဲကိုကျွန်တော်ဗာထည့်လိုက်တယ်34ထည့်လိုက်တယ်အဲ့တော့ none equal to ကျွန်တော် 3.4 ဟော point ခံလိုက်လား 0.1 လည်းရတယ် 1.0 ဆိုလည်းရအောင်ဒသမကိန်းကပိုင်းဒသမကိန်းနေသုံးမယ်ဆိုဘာ data type တော့ floating point data type okay မလားနောက်တစ်ခု complex none equal to 3 plus 4j ဟော none equal to 3 plus 4j ဟောဒီရေးသားပုံရေးသားနေပြီဗာလဲဆိုရင်တော့ complex number ရေးသားပုံရေးသားနေဟုတ်လား complex number ကိုနည်းနည်းအဓိပ္ပာယ်ဖွင့်ဆိုမယ်ဆိုရင် complex number တွေပိုင်းနှစ်ပိုင်းပါတယ် real number တကယ် number နဲ့ imaginary ဆိုတဲ့စိတ်ကူးရင် number ဒီနေရာမှာဆိုဘယ်ကောင် real number ရှင်းနေပါ3က real number လေးနောက်မှာ j လေး suspect မှာ j အသေးရော j အကြီးဆက်ထားတာဒီဗာ number လဲဆိုရင် imaginary number အဲ့လိုပေါင်းရေးထားတာကိုဗာ number လဲဆိုရင် complex data type လို့ခေါ်တယ်ပိုင်းတော့မှာအဲ့ဒါတခုထူးမယ်နောက်တစ်ခုဒီ animal 9ကြီးတဲ့ကိုပဲဟုတ်လား9ကြီးကိုကျွန်တော်ဘာပြချင်တာလဲ true true sorry true တန်ဖို့ပြကျွန်တော် boolean ဒီ conditional အခြေအနေမှာသုံးပေမဲ့ boolean ဒီ number သဘောတရားရှိတယ်ဆိုတာပြချင်တာကဲ true ကိုကျွန်တော်ပေါင်းကြည့်မယ် 2 plus 1 ပေါင်းကြည့်လိုက်အဲ့ဒါသေချာပေါ့2ထွက်လေကဲထွက်မထွက်သေချာသိအောင်ကျွန်တော်ဒီထဲကိုပါရေးမလဲဆိုရင် print ဟုတ်လား print function print function ကိုသုံးပြီးတော့ကျွန်တော်string ရေးမှာဖြစ်တဲ့အတွက် single quotation ရော double quotation ကိုယ့်အသက်ဆောင်ကျွန်တော် double single quotation ရေးလိုက်ရေးပြီးတော့ကျွန်တော်ဘာထုတ်မလဲဆိုရင်ဒီရှိ the annual the number ဘယ် number ကိုလဲဆိုတော့ annual none အဲ့ဒီဟာကိုပြန်သုံးမယ်ဒါစီကျွန်တော်တို့ variable name ပေးတယ်34ဆိုတဲ့ value assign လုပ်တယ်ပြီးရင်တော့အဲ့ဒီ none ကိုပြန်ထုတ်ပြီးတော့သုံးတယ်ဒီတိုင်းပြန်ထွက်လာမှာနော်ပြီးရင်တော့ comma ခံတခု string ဟောတန်ဖိုးလေးတဲ့ print function မှာ value လေးတွေကိုခွဲထည့်ချင်တယ်ဆိုတော့ဘာလို့ comma ခံပြီးသုံးရတယ် okay ပြီးရင် print function ကြောင်းနေလဲလာပါဗျာလောလောဆယ်ဒီတိုင်းလေးပဲမှတ်ထားပြီပြီးရင်တော့နောက်တစ်ခုထည့်မယ်အဲ့ဒါဘာလဲဆိုရင် sorry string တန်ဖိုးလေးထွက်လာအောင်လို့ဗျာ yes နောက်တစ်ခု built-in type တုံးမယ် type type built-in function တခုလုံးမယ် type function ဒီ type function ဒီဘာလုပ်တာလဲဒီ print function ဒီသူ present system မှာထည့်ပြီးတဲ့တန်ဖိုးတွေ parameter အနေနဲ့ထည့်လိုက်တဲ့ဟာတော့ဘယ်မှာပြတော့ console window မှာပြဒီ type function ဒီကိုထည့်လိုက်တဲ့ variable name ဟုတ်လား name ဆို name ကိုပေးလိုက်တဲ့ variable name ကိုထည့်ကြည့်လိုက် control ပွေဟုတ်လားဘာမျိုးစားလဲဆိုတော့သူပါတော့စစ်ပြီးတော့ပြန်ထုတ်ပေးတယ် okay မလားကဲကျွန်တော်ဒီအကြောင်းကို copy ကူးမယ်ကဲလောက်ဆောင်ချက်တွေကျွန်တော်ပြီးရင်တော့ကြည့်မယ် control c ဒါကဒီခြေနေမှာကျွန်တော်တို့ဒါဒီဘာဖြစ် floating point ဖြစ်မယ်ဒီခြေနေမှာဘာဖြစ်မလို့ဒီ name complex number ဖြစ်မယ်ဒီခြေနေမှာဘာဖြစ်မလို့ဒီခြေနေသည်လည်းတကယ်ကြ true နဲ့ 1 နဲ့ပေါင်းမှာတော့ဟို2ထွက်မှာဆိုတော့ဒါဒီလည်းဘာဖြစ်မှာတော့ integer value ပဲဖြစ်မှာဟုတ်ကဲ့ integer value ပဲဖြစ်မှာဒါပေမဲ့အားကြောင့်တော့ဒါ true or false ဒီ number သဘောတရားရှိတယ်ဆိုတော့ပြတာဟုတ်ကဲ့နောက်တစ်ချက်ကျွန်တော်ဒီ none နဲ့ကိုပဲ true false ထည့်လိုက်မယ် false ကိုထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်ပြန်ထုတ်ကြည့်မယ်ဒီအချိန်ဒီမှာ true သီးတန့် false သီးတန့်ဆိုသူဒီဘာဖြစ်မလဲ boolean တန်ဖို့ဖြစ်လိမ့်မယ် control v ဘယ်လိုပြမလဲဆိုကျွန်တော်ပြမယ်နော် okay sorry boolean run မှာမ run ခင်ကျွန်တော်တို့ save ပေးရတယ်ဒီမှာအခု save ပြီးမှ run လဲရတယ် run နဲ့ save လဲရဒါနှိပ်လက်တိုင်းသူဒီ save ခိုင်းတယ်အဲ့ကျွန်တော် okay ပေးမယ်ဘယ်ထဲမှာ save မလဲဆိုရင် Python record exercise ထဲမှာကျွန်တော်004 number လို့ပဲလေဟုတ်လား numbers အမျိုးစားတယ် okay run လိုက်ပြီ save run တယ်အိုးကြည့်မယ်ကုန်းနဲ့တိုက်ကြည့်ဟုတ်နော်ဒီတိုင်းဟိုဖြတ်ခနဲ့ကြော်မသွားဒီမှာကြည့်မယ် none ဆိုပြီးတော့ကျွန်တော်34
34ဆိုတဲ့ integer object type တဲ့ကို none ဆိုပြီးကျွန်တော် level access လုပ်လိုက်ပြီးတော့အဲ့ level ကိုကျွန်တော်ထုတ်ကြည့်ရပါထွက်တော့34ထွက်ဟုတ်တယ်လေ the number ကွာ is 34 is class ပါတယ်တော့အမျိုးအစားဟုတ်လား int အမျိုးအစားဟုတ်တယ်ဒီကောင် int ဒီမှာကြည့်ဒါသည် float အမျိုးအစား okay နော်နောက်တော့ဒီကောင်ဒီ complex အမျိုးအစားသူရဲ့နာမည်တွေ့လား complex အမျိုးအစားနောက်တစ်ခုဒီကောင် 2 plus 2လာတာဒါသည် 2 ဒီ1သဘောရှိရမယ်နော်1နဲ့1နဲ့မှာတော့2သူတို့ရဲ့ data type စစ်မယ်ဆိုသူဒီပါပဲနော် int ပဲအော်နောက်တစ်ခု number လေးကိုကျွန်တော်ဒီတိုင်းပဲ false ကြည့်တည်တဲ့ထဲကိုစစ်ကြည့်လိုက်ပါတော့ boolean တန်ဖို့ကဲအဲ့ဆိုရင်တော့ဒါစစ်တက်ပြီနော် okay စစ်တန်ကျွန်တော်ထူးတာလေးကိုသွားမယ်ဘာတွေထူးလဲဆိုရင် integer မှာ okay မယ်နော် integer မှာဒီနေရာမှာ area none equal to တန်ဖို့ limit မရှိပါဘူးဗျာ degree ကြိုက်တဲ့3ညကြိုက်တယ်လို့ကြိုက်တယ်9လောက်ထက်သူဘာလုပ်ပေးမလဲထုတ်ပေးမှာပဲ okay မယ်နော်သူဘာလုပ်ပေးမှာထုတ်ပဲ print နဲ့ထုတ်ကြည့်လိုက်ဒီတိုင်းပဲထွက်လိမ့်မယ် okay ဒီ print ကိုကျွန်တော်ပြန်ယူလိုက်မယ် control c ဒီအောက်မှာလည်းထပ်ထုတ်ကြည့်မယ် okay ကျွန်တော်ခုနမူနာပြလိုက်တာဒီ variable name လေးဘယ်နှခုပဲတော့တစ်ခုတည်းလေ1 2 3 4ဒီကောင်ဟိုတန်ဖိုးတွေဒါပြောင်းပေးမယ်တွေ့လား object type တွေဒါပြောင်းသွားပြီကျွန်တော်ရဲ့ variable name ပြောင်းလားမပြောင်းဘူးအဲ့ဒီသဘောကိုလည်းကျွန်တော်တခါတည်းပြတယ် Python မှာ variable name တစ်ခုတည်းကို data type အမျိုးအစားတွေအများကြီးထည့်လို့ရတယ်အများကြီးဆိုပြိုင်လူတော့ထည့်လို့မပြောင်းထည့်တယ်ပြိုင်လူထည့်ရတဲ့နည်းရလည်းရှိတယ် okay နော်ပြောင်းပြီးတော့ထည့်နိုင်တယ်ဆိုတော့ကျွန်တော်ဘာသဘောတရားကိုပြတယ် dynamic type သဘောတရားကိုပြ okay နော်ကဲဆိုတော့ none ပြီးရင်တော့နောက်တစ်ခု none ကိစ္စပြင်ကြည့်မယ်ဒီ real number complex number ရဲ့အကြောင်းလေးထပ်ပြအောင် complex number ဒီအပိုင်းနှစ်ပိုင်းရှိတယ်ဟုတ်ပါနော်ဒီနေရာမှာကျွန်တော်ဆက်ပြလိုက်မယ်နော်ဒီနေရာမှာကျွန်တော်ဆက်ပြလိုက်မယ် complex number ဒီအပိုင်းနှစ်ပိုင်းရှိတယ်ဘယ်လိုနှစ်ပိုင်းရှိရလဲကြည့်မယ် num dot close space နှိပ်ကြည့်num dot လို့ရိုက်ပြီးတော့ num ဆိုကျွန်တော်ပေးလိုက်တဲ့ variable နဲ့ကျွန်တော်အဲ့ဒီနောက် dot operator လေးခံပြီးတော့ရိုက်လိုက်တာ ਨੇ ဒီ variable မှာဘာတွေလုံးနိုင်ခြေရှိလဲသူ့ရဲ့ behavior တွေဘာတွေရှိလဲဆိုတော့ဒီမှာဆိုရင်တို့ real imaginary ကျွန်တော်ပြချင်တာ real နဲ့ imaginary real ကိုရွေးလိုက်ရင်သူဒီဘာထွက်မလဲဆို real number ထွက်မယ်ဟုတ်မလား num dot real ဆိုရင် complex number ကိုကျွန်တော်ရှင်းမှာပြောခဲ့တယ်တကယ် number 6နဲ့ sequence number ဆိုအပိုင်းနှစ်ပိုင်းပါတယ်အောင်ဘာ number တိုက်လို့ပြောတယ် complex number တိုက်လို့ပြောတယ် okay အဲ့ဆိုရင်တော့ဒီ num dot real ကိုကျွန်တော်ဒီနေရာမှာ print ထုတ်ကြည့်မယ်ဒီကနေပဲထုတ်လိုက်နော် print ဒီ print နဲ့ပဲကျွန်တော်တို့စမ်းသပ်မယ် num dot real okay control x ဒီကနေပဲဖြတ်ယူလိုက်မယ် control v ဒီအောင် num dot real ကိုထုတ်မယ်ဒါ complex number ရဲ့ဟာပြီးတော့ print anyway num dot ပါရှင်းမလဲ imaginary control အစရိုက်ခနေတော့ dot operator လေးနဲ့နှိပ်ပြီးတော့ကျွန်တော် control space ကိုနှိပ်ကြည့်ဒီလိုလေးတွေပေါ်တယ်ကျွန်တော်ဒီနေ့မှာ imaginary I am g ဆိုတာကိုလောက်ကြည့်မယ်ဒါဆိုရင်ဘာထွက်မလဲကြည့်မယ်ဒီမှာရှင်းမှာပြောကြတယ်ဒါဒီ real number ဒါဒီ complex number ဟုတ်ပြီ sorry imaginary number အားကြောင့်ဒီ print လောက်ဆောင်ချက်ဒီ4ကိုထွက်မယ်ဒီကောင်ဒီ 3.0 ထွက်လိမ့်မယ် okay မလားဒါဒီတော့တို့ complex number ရဲ့ပြောစရာဖြစ်တဲ့အချက်လေးအဲ့အချက်လေးတစ်ချက်မှတ်ထားပြီ complex number နောက်တစ်ခုကျွန်တော် boolean ဘယ်လိုချင်းနေမှာသုံးလို့ရှိဥပမာနမူနာအနေနဲ့ပြ boolean ကိုကျွန်တော်ပြမယ်install stock install ဒါကျွန်တော်ဒီပေးပုံပေးနည်းဒီဘယ်လိုပေးလိုက်တာတော့ canvas case နီးနဲ့ name ကိုပေးလိုက်တာ okay အဲ့လိုမပေးချင်ဒီမှာ store ကိုဖြတ်ဘယ်လိုပေးလို့ရလဲဆိုတော့ကျွန်တော်ပြတာ install ဆိုတာရောင်းရချက် install ကိုနမူနာပြကွာပြီးွက်ဆော်ရေးနေဗျာကွာကိုယ့်ရဲ့ပစ္စည်း install ရှိရဆိုရှိရမရှိရမရှိဘူးဆိုတဲ့ boolean တန်ဖိုးလေးနဲ့ကျွန်တော် set ကြည့်ခဏညမှာ install equal for false လောလောဆယ် false ထည့်တာဒါအသေးထည့်တာမဟုတ်တော့တကယ် program ထဲမှာဒီကောင်ဒီ dynamic လဲနေမယ် false ဖြစ်လိုက် true ဖြစ်လိုက်ဖြစ်နေမယ်လောလောဆယ်တော့ false ထည့်တာ false ထည့်ပြီးတော့ if နဲ့ဆက်မယ် if install stock ဟုတ်လား install equal ဘာဖြစ်မလဲ true install ဟာ true ဖြစ်တယ်ဆိုရင်ဟုတ်လား is install equal true ဒီနေရာမှာ true ဟုတ်လားမဟုတ်ဘူး false လေဒါကြီးကရှင်းနေရပဲ install equal true ဆိုဘာထုတ်မလဲဆို print ရန်ဒီ print have to show ပေါ့အစီရနာ size ပေါ့နော်ရောင်းမှုရှိသေးတယ်ရောင်းရရှိသေးတယ်လို့အဲ့လိုမှမဟုတ်ဘူးအဲ့လိုမှမဟုတ်ဘူးဆိုရင် ENSCS ခါနေကျွန်တော်ရဲ့ script file ဘေးရောက်နေတယ်ဖြန့်လိုက်အောင်ဟုတ်နော် ENSCS ဘာထုတ်မလဲဆိုရင် PRIND Python မှာ integration စကားပြောတယ်လို့ရှေ့မှာပြောပြီးသားเนาะဒီမှာကြည့်တော့မယုံရင်ရေးကြည့်1 2 3 4တွေ့လားသူ့ရဲ့ standard ဘာတော့
for bus pay ဟုတ်နော် for space သူချားပြဒီမှာလည်းကြည့်လိုက် access နဲ့ကတော့ဒါသူနဲ့ညီနေအောင်ဒါဒီ if ရဲ့နယ်ပဲဒါဒီ access နယ်ပဲဖြစ်သွားပြီ access ဖြစ်1 2 3 4 okay မလား print ဘာထုတ်မလဲဆိုရင်အဲ့လိုမှမဟုတ်သူဒီ for ဆိုရင် so out ပဲနော်အဲ့လိုလေးထုတ်မယ် SOLD OUT so out အကုန်လုံးရောင်းထွက်သွားပြီရောင်းတယ်မရှိတော့ဒါဒီအခြေအနေတွေမှာ condition အခြေအနေမှာသူအဲ့လိုသုံးတယ်ဟုတ်နော်ဒါ false ဆိုတော့ကျွန်တော်နမူနာထည့်ပဲကဲဒီနေရာမှာဆိုရင်တော့ဒီအဖြေရရှင်းနေရပဲဒီမှာလဲ false ဒီမှာကျွန်တော် true ဖြစ်မှဒါထွက်မှာတေချာပေါ်တာ so out ထွက်မှာပဲ okay ကဲကျွန်တော် program ပြန် run ကြည့်မယ်ပြန် run ပြီးတော့ကျွန်တော် code ကြောင်းရေပြန်ကြောင်းတိုးလဲreal number ကိုတိုးပြတယ်နောက်တစ်ခုနေချိန်လေးတစ်ချက်ကြည့်လိုက်အောင်မယ် real number ကိုတိုးပြတယ်နောက်တစ်ခုဒီ number လေးကိုကျွန်တော်ခွင်းစားခွင့်ပေးကတ်ချင်တယ်မထူးပါနဲ့ number လေးတွေတိုင်းခွင်းစားခွင့်ပေးထည့်ချင်တယ်ဒီနားလေးတွေခွင်းစားခွင့်ပေးလေးထည့်တယ်ဟုတ်နော်ဒီ34ပါလေးတွေခွင်းစားခွင့်ပေးလေးလာခတ်လိုက်မယ်အဲ့လိုလေးတွေလည်းကျွန်တော်တို့ဘာလုပ်လို့ရလဲလုပ်လို့ရတယ် okay ကဲခါလေး run လိုက်တော့မယ်နော်ဒီမှာလဲလိုပဲဒီနန်လေးကိုနန်လေးတွေကိုခွင်းစားခွင့်ပေးထည့်ချင်တယ်ဟောသူ့ရဲ့ level string level တွေပဲလန့်လောက်တာနော်အဲ့လိုလေးလန့်လောက်လို့ရသေးတယ်ဆိုတော့ကြည့်ကောင်းတယ်လို့ကျွန်တော်တို့ဘာလုပ်ရမှာလဲရေးရမှာ okay မနော်ဟုတ်ပြီနော်ဒီမှာလဲလို့ပဲ print number okay control code တချမ်းနေ run ကြည့်မယ်အော်ကြည့်မယ်ကုန်းနဲ့လောက်ဆောင်ချက်နဲ့ကြည့်မယ်ဒါပုံမှန်ပဲတော့ကျွန်တော်ဒါလေးလုံးလိုက်လို့ဘာထူးလာတယ်ပြတယ်ဒီဟွာလေးတွေကိုခွင်းစားခွင့်မိတ်ခတ်သွားတာလည်းပဲထူးတယ်ကျန်တဲ့ကုန်းကထူးတယ်ဒီမှာ real number print num.real ဆိုတဲ့ complex tempo ရဲ့ real number တွေပါတော့ 3.0 complex tempo ရဲ့ imaginary number တွေပါတော့စိတ်ကူးရဲ့ number တွေ 4.0 အဲ့လိုနှစ်ပိုင်းပါတာဟုတ်ပြောတာ okay မလားဟုတ်ပြီဒါ 3.4J is ဘာညာတော့ဒါပြီးသွားပြီနောက်တစ်ခု integer number ဒီ unlimited ဟုတ်မလား size ကန့်သက်မရှိဘူးထည့်လို့ရတယ်ပြီးရင်တော့ဒီမှာကြည့် so out ထွက်တယ်ဟုတ်တယ်လေဒီမှာလေဒီ code 1 2 3 4 5ဒါတွေအကုန်လုံး5ကြောင်းမှာဘာပဲထွက်တာ so out ပဲထွက်တယ် okay မလား okay ဆိုတော့ number အောက်စုကိုကျွန်တော်ဒီတစ်ခေါက်မှာနားလည်မယ်လို့ယူတာပြီးရင်နောက်တစ်ခုကျွန်တော် sequence share ဘိုင်းကိုသွားမယ် okay မလား okay thank you ဗျာ